February 2日ခုနှစ်ဆက်လေးနှစ်မြောက်ပြည်အောင်ဆွေးနွေးမှာတမရအာနာသိမ်မှုကိုစန့်စင်ကြောင်းဆန္ဒထုတ်ဖော်မှုရဲ့ခုနှစ်ရက်မြောက်နေ့အဖြစ်ရန်ကုန်မန္တလေးနေပြည်တော်နဲ့နိုင်ငံအနှံ့မှာဆန္ဒပြမှုတွေဆက်လက်ပြုလုပ်ခဲ့ကြပါတယ်။ရန်ကုန်မြို့တရုတ်တန်ရုံရှိမှာကျောင်းသားလူငယ်နဲ့ပြည်သူထောင်ချင်းချီ၍ဆန္ဒပြလျက်ရှိပြီးအာနာသိမ်မှုကိုစန့်စင်ကြောင်းကျောင်းသားလူငယ်နဲ့ပြည်သူထောင်ချ
ရီမှာကျွန်တော်တို့မှအနာကက်ရှိတဲ့စသည့်ကျေးဇော်တင်များဖြင့်ဆိုင်းပုံများကန်ဆောင်ဆန္ဒထုတ်ဖော်ခဲ့ပါတယ်။ကုလသမဂ္ဂယုံရှိနှင့်ဂျပန်တန်ယုံရှိမှလည်းဆန္ဒပြသူထောင်ချီကယုံမတတ်တဲ့ယုံထွက်ဗိုလ်ချုပ်ပေးတဲ့စစ်ပညာပြည်သူတွေကိုတတ်ဖို့မဟုတ်ဘူးဒီမိုကရေစီရရှိရေးတို့ရင်ပြည်သူအာဏာပြည်သူပြန်ပေးစစ်အာဏာရှင်အလိုမရှိစသည့်ကျေးဇော်တင်နေတဲ့ဆန္ဒပြခဲ့ကြပါတယ်။မြန်မာနိုင်ငံစေဘဆိုင်ရာနှိပညာရှင်များပြည်ရင်းခုများဦးစီးဌာနဝန်ထမ်းများတက္ကသိုလ်ကောလိပ်ပေါင်းစုံမှဆရာမများနှင့်ဝန်ထမ်းထောင်ချီနှင့်နှိပညာရှင်တွေကလည်းရန်ကုန်မြို့တွင်လှည့်လည်ဆန္ဒပြခဲ့ကြပါသည်။မန္တလေးမြို့ဆန္ဒပြမှုမှာတော့ရတနာပုံတက္ကသိုလ်ကျောင်းသားများတမကမန္တလေးနိုင်ငံသားဖာသာတက္ကသိုလ်ကျောင်းသားများတမကမန္တလေးကွန်ပျူတာတက္ကသိုလ်ကျောင်းသားများတမကအစရှိသည့်ကျောင်းသားတမကပေါင်းစုံသည့်ကျောင်းသားတမကပေါင်းစုံစစ်ကြောင်းအခြေခံပညာဆရာမများစစ်ကြောင်းစပိန်စစ်သူများစစ်ကြောင်းနှင့်ဒီမိုကရေစီလိုလာတဲ့ပြည်သူများသည့်မန်လေးမြို့အနက်လှည့်လည်ကျေးဇော်ဆန္ဒဖော်ထုတ်ခဲ့ကြပါသည်။စပိန်စစ်သူများအဖွဲ့ကလည်းမန်လေးမြို့ရဲ့အဓိကလမ်းမကြီးနှင့်လမ်းသွယ်လေးများပေါ်မကြံလှည့်လည်ကျေးဇော်စီယုံဆန္ဒဖော်ထုတ်ခဲ့ကြပါသည်။ဒါ့အပြင်ရှင်ဘရင်မူးမတ်အစရှိသည့်ပကံခေအရှိဝင်အနောက်ဝင်အစရှိသည့်ပေါ်ဖော်မန့်ဖြင့်လှည့်လည်ဆန္ဒဖော်ထုတ်တာတွေကိုလည်းတွေ့ရပါသည်။တောင်ကုန်မြို့မှာ6ရက်မြောက်တမတော်ကအာဏာသိမ်းယူခဲ့သည့်ပေါ်ဆန္ဒထုတ်ဖော်မှုမှာကျေးရွာများမှတောင်သူလယ်သမားများကလည်းလယ်ယာသုံးထုံစံများမောင်းနှင်၍ဆန္ဒထုတ်ဖော်ခဲ့ပါသည်။မြို့ပေါ်ရွက်ကွက်နှင့်အခြေခံလူရန်စားများနှင့်ကလေးသူငယ်များလည်းပူးပေါင်းပါဝင်လာခဲ့ပြီးအစိုးရယုံဌာနဆိုင်ရာများလူမှုရေးအဖွဲ့စီများအာခစားအဖွဲ့စီများတက္ကသိုလ်များအခြေခံပညာကျောင်းမှကျောင်းသားကျောင်းသူများကတောင်ငူမြို့တွင်လမ်းများတွင်ကျေးဇော်ဆန္ဒထုတ်ဖော်မှုမှပါဝင်ပါသည်။ပခုတ်ကူမြို့မှလည်းဖေဖော်ဝါရီလ12ရက်နေ့ဆန္ဒထုတ်ဖော်မှုတွင်ဌာနဆိုင်ရာများပုံမှုပူးပေါင်းပါဝင်လာသည့်မြေခွေးများဖြစ်ပါသည်။ဟင်္ဒရာမြို့မှတော့မြို့လယ်နှင့်ယုံဌာနအများအနီးမှအထိုင်သပိတ်ပြုလုပ်တောင်းဆိုမှုများဒီကနေ့မှပုံမှုအားကောင်းလာရည်လို့သိရပါသည်။ထိုင်းတပိတ်ပြုလုပ်မှုများကိုလူငယ်များကဥဆောင်ကြပြီးရုံးတက်နေစဉ်ဝင်နေများ CDM မှပူးပေါင်းပါဝင်ကြရနှင့်အာနာရှင်အလိုမရှိကြောင်းအဓိကတောင်းဆိုလျက်ရှိပါသည်။ဟင်္ဒရာမြို့လယ်အာဇာနည်ဗိမာန်အနီးဟင်္ဒရာခရိုင်ဘကတကဆန္ဒထုတ်ဖော်ကြပြီးဆန္ဒပြမှုမှာပါဝင်သူလူငယ်တဦးကအခုလိုပြောပါသည်။ကတော့ကျောင်းသားတမကနဲ့ကတော့အများပြည်သူတွေလူငယ်တွေကနေပြီးတော့ပူးပေါင်းဆောင်ရွက်ပြီးတော့လမ်းမပေါ်ထွက်ပြီးတော့လူမျိုးလိုချင်တဲ့ဒီမိုကရေစီအတွက်ကိုတိုက်ပွဲဝင်ကြမှာဖြစ်ပါတယ်။ကျွန်တော်တို့ထိုင်တပိတ်ကတော့ဒါမျိုးလည်းကောင်းအချက်ချကြားတယ်နော်။ဒီမှာအာသာနီဗိမာန်လည်းရှိတယ်၊ပန်းညံလည်းရှိတယ်။အဲ့ဒါကြောင့်ကျွန်တော်တို့ကအချက်ချကြားတဲ့နေရာမျိုးကျွန်တော်တို့ကထိုင်သွေးကိုပြုလုပ်ချင်ဖြစ်တယ်။ကျွန်တော်တို့ကဒီမှာကတော့မယားမချင်းကိုဒီမိုကရေစီမယားမချင်းဒီဆရာနာရှင်စားဆုံးမစားအကြောင်းဆုံးချင်းကျွန်တော်တို့ကဆက်လက်ဆောင်ရွက်အောင်မှာတက္ကသိုလ်မှာဖြစ်ပါတယ်ကျွန်တော်တို့ကတော့မူဆယ်မြို့ရဟန်းရင်ကွင်းအနီးတဝိုင်းမှာလည်းဒီကနေ့မနက်ပိုင်းကလူငယ်90ခန့်ကထိုင်တပိတ်ပြုလုပ်ခဲ့တယ်လို့သိရပါတယ်။မော်ရမျိုးဆန္ဒပြမှုမှာစစ်မှီဝန်ထမ်းများ၊ဆေးဘက်ဆိုင်ရာဆရာမများ၊အင်ဂျင်နီယာများ၊ဌာနဆိုင်ရာအစိုးရဝန်ထမ်းများ၊ပုတ်ကလစ်ကဝန်ထမ်းများ၊စသည့်ဝန်ထမ်းများလည်းပူးပေါင်းပါဝင်လာပြီးမော်ရမျိုးတွင်နေရာအနှံ့ပြားလှည့်လည်ကဆန္ဒထုတ်ဖော်နေကြပြီးယနေ့ထိလုံခြုံရေးရဲတပ်ဖွဲ့ဝင်များနဲ့ထိတိုက်တွင်းဆုံမှုတစ်စုံတစ်ရာမရှိသေးဘူးလို့သိရပါတယ်။ပခုတ်ကူမျိုးဆန္ဒပြမှုမှာတော့တန်ခါများသီလရှင်များပြည်သူများနှင့်ပညာရေးကျန်းမာရေးတက်တော်မိရထားအထည်ချုပ်တို့မှဝန်ထမ်းများအပြင်မြေစင်းရေးဦးစီးဌာနမြမစီပွားရေးဘဏ်စိတ်မြောင်းဌာနဗာဂျီးနီးယားဝန်ထမ်းများအမှုထမ်းအရာထမ်းအင်ဂျင်နီယာများပါဆန္ဒထုတ်ဖော်မှုတွင်ပါဝင်လာပါသည်ဆန္ဒထုတ်ဖော်သူများသည့်ပခုတ်ကူမြို့မဟာဝိသုတရာမကြိုက်အင်းဤစုဝေးရေးဘုဇုံလန်တီရာလန်ကျမလန်နှင့်အချောင်းလူစီကားရလမ်းများအတိုင်းလှည့်လည်ဆန္ဒထုတ်ပေါ်ခဲ့ပါသည်။တောင်ကြီးမြို့ရဲ့6ရက်မြောက်ပြည်သူလူထုဆန္ဒပြပွဲမှာမပါဝင်သေးသောဌာနဆိုင်ရာဝန်ထမ်းများအဖွဲ့အစည်းများ20ကျော်ထပ်မံပူးပေါင်းလာကြပြီးတိုင်းရင်းသားလူမျိုးပေါင်းစုံပါဝင်လာခဲ့ပါသည်။ဆန္ဒထုတ်ဖော်ရာတွင်လူငယ်များကစိတ်ဝင်စားဖွယ်မတူကွဲပြားသည့်ပုံသဏ္ဍာန်များဖြင့်တောင်းဆိုမှုများဂီတာတီး၍စုဖွဲ့ကတချင်းတီဆူမှုများ
ကျင်း ကျော် တက်မြောင် တောင်းဆိုမှုတွေ နဲ့ တောင်းဆိုမှုတွေ လုပ်ခဲ့ပါတယ် လက်ရှိမှာ CDN လှုပ်ရှားမှုများ စန္ဒထုတ်ဖော်မှုများ ၌ ဝန်ထမ်းများပူးပေါင်းမှုမှာ ရခိုင်ကထပ်ပုံမှုပါဝင်မှုရှိနေပြီး ကြန့်ရှိနေသည့်ဝန်ထမ်းများပူးပေါင်းပါဝင်ကြရန်လဲ စန္ဒပြတ်သူတွေကတိုက်တွန်းမှုတွေပြုလုပ်လျက်ရှိပါတယ်